အားလုံးပဲမင်္ဂလာပါ Python နဲ့ရေးထားတဲ့ program တစ်ခု run လိုက်တယ်ဆိုရင် code တွေကအစီအစဉ်အတိုင်းလုပ်လို့သွားမယ်နောက်ဆုံးမှာလိုအပ်တဲ့အဖြေထုတ်ပေးတယ်ဒါကို process လို့ခေါ်တယ်အဲ့ဒီ process ကို CPU ကလုပ်ပေးတယ်အတိအကျပြောရမယ်ဆိုရင် CPU ထဲမှာပါတဲ့ core တွေကနေလုပ်ပေးတယ်အခုနောက်ဆုံးမှာဖုန်းတို့ကွန်ပျူတာတို့မှာဆိုရင် CPU ထဲမှာ core တစ်ခုထပ်ပိုးပါတယ်ပုံမှန် Python program တစ်ခု run လိုက်တယ်ဆိုရင် process ကို core တစ်ခုကပဲလုပ်ပေးတယ်အကယ်၍ CPU ထဲမှာပါတဲ့ core တွေကို process ကြီးခွဲပြီးတော့လုပ်ခိုင်းနေတယ်ဆိုရင် thread တွေကိုသုံးပြီးတော့လုပ်ခိုင်းလို့ရတယ်အဲ့တော့ thread ဆိုတာဘာလဲဆိုတော့ process ထဲမှာလုပ်မဲ့အလုပ်တွေကိုခေါ်တာဖြစ်တယ် process တစ်ခုမှာ thread တစ်ခုပါပြီးတော့အဲ့ဒီ thread ကို main thread လို့ခေါ်တယ်ပုံမှန် program တစ်ခုမှာဆိုရင် main thread တစ်ခုပါတယ်နောက်ပြီးတော့ CPU ရဲ့ core တွေမှာ core တစ်ခုက thread နှစ်ခုထိပဲအလုပ်လုပ်နိုင်တယ် core 1မအားဘူးဆိုရင် core 2တွေကိုလုပ်ရမယ့်အလုပ်တွေလွှဲပေးတယ် core 2မှာရင် core 3စသဖြင့် thread တွေကိုလွတ်နေတဲ့ core တွေကိုထည့်ပြီးတော့ CPU ကနေအလုပ်လုပ်ပေးတယ်ဒါကြောင့်မလို့ core များပါတဲ့ကွန်ပျူတာတို့ဖုန်းတို့ဆိုလို့ရှိရင် core တစ်ခုတည်းပါတာတွေထက်ပိုပြီးတော့ကျွန်တော်မြန်တာကိုတွေ့ရလိမ့်မယ်ဥပမာမျက်စိနဲ့မြောင်ပြောမယ်ဆိုရင်တစ်ခုစားနေတော့မှဖုန်းကြည့်တာမျိုးကို threading လို့ခေါ်တယ်အဓိက process ကစားတာဒါပေမဲ့ဖုန်းကြည့်တဲ့အလုပ်ပါ process ထဲမှာလုပ်နေတာမလို့ threading လုပ်နေတယ်လို့ခေါ်တယ်စားနေတဲ့အလုပ်ကို main thread လို့ခေါ်တယ် main thread နဲ့အတူလုပ်နေတဲ့အလုပ်တွေကိုကျွန်တော် child thread လို့ခေါ်တယ် main thread နဲ့ child thread နှစ်ခုကတစ်ချိန်တည်းအလုပ်လုပ်တဲ့အခါမှာစားတာကို2စက္ကန့်3စက္ကန့်လောက်နားပြီးတော့မှဖုန်းကြည့်တာမျိုးလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်လဲဖုန်းကြည့်တာ1စက္ကန့်2စက္ကန့်လောက်နားပြီးတော့မှဇက်တိုက်စားနေတာမျိုးလည်းဖြစ်ချင်းဖြစ်မယ်ဒါမှမဟုတ်ဖုန်းကြည့်တာကိုရက်လိုက်ပြီးတော့စားတာပဲလုပ်နေတာမျိုးလည်းဖြစ်ချင်းဖြစ်နိုင်တယ်စသဖြင့်ပေါ့အခုလိုမျိုး process တစ်ခုထဲမှာလုပ်ချင်တဲ့အလုပ်တွေကိုတစ်ချိန်တည်းမှာပဲခွဲပြီးတော့လုပ်နေတာမျိုး threading လို့ခေါ်တယ်အဲ့မှာတခုသိထားမှာ Python ရဲ့ threading ကတခြား programming language ရဲ့ threading နဲ့မတူတဲ့အချက်တစ်ချက်ရှိတယ်အဲ့ဒါဘာလဲဆိုတော့ Python က thread ကို CPU ရဲ့ core တွေကိုတပြိုင်နက်တည်းပို့မပေးနိုင်ဘူး thread တစ်ခုပြီးမှနောက် thread တစ်ခုကိုသူပို့ပေးနိုင်တယ်ဒါကြောင့်မို့လို့ Python program အလုပ်လုပ်တာမြန်စေချင်တယ်ဆိုရင် threading တစ်ခုတည်းနဲ့ရေးလို့မရဘူးဒါဆိုရင် threading ကိုဘာအတွက်သုံးမလဲဆိုတော့ network နဲ့ပတ်သက်တဲ့ program တွေရေးတဲ့အခါမှာ thread တွေကိုအသုံးပြုတင်တယ်ဥပမာဆိုရင် server ကို request response လုပ်ရတာမျိုးတွေပါလာတယ်ဆိုလို့ရှိရင် thread တွေကိုကျွန်တော်ထည့်ရေးတင်တယ်ဒါဆိုရင်တော့ program ရဲ့ speed ကပိုမြန်လာလိမ့်မယ်โอเคဒါဆိုရင် thread ပါလဲဆိုတော့ကျွန်တော်မျက်စိရဲ့မြင်မယ်ထင်ပါတယ်ဒါဆိုရင် Python မှာ thread ကိုကျွန်တော်တို့သုံးကြည့်မယ် program နာမည်ကို thread tutorial လို့ပေးလိုက်မယ် Python မှာ thread ကိုသုံးမယ်ဆိုရင် threading module ကို import လုပ်ပြီးတော့သုံးလို့ရတယ် import threading ပြီးရင်ဒီမှာကျွန်တော် function တစ်ခုရေးလိုက်မယ်နာမည်ကို child text လို့ပေးလိုက်မယ် function ထဲမှာ print statement တစ်ကြောင်းရေးလိုက်မယ် print child thread start အဲ့အောင်မှာနောက်တစ်ကြောင်းထပ်ရေးလိုက်မယ် print child thread end okay function ကတော့ရိုးရိုးလေးပဲ print statement တစ်ကြောင်း output ထုတ်တယ်ဒါပဲပေါ့နော်အဲ့မှာ Python editor နဲ့ code တွေရေးတယ်ဆိုလို့ရှိရင်အခုလို line တွန်လေးတွေကတစ်ခုမှားနေလို့လာပြတာအခုဒါ format မှားနေလို့လာပြတာအဲ့တော့ဒီ function ပေါ်မှာကျွန်တော် enter တစ်ချက်ထည့်လိုက်မယ်ဒါကတော့ code မရှိပဲ line break သုံးထားလို့ဒါတွေကမပြင်လဲပြဿနာတော့မရှိဘူးဘာလို့လဲဆိုတော့ code ကမမှားတဲ့အတွက် program ကတော့အလုပ်လုပ်မှာပဲ run လိုက်တယ်ဆိုရင် okay thread စသုံးမယ်ဒါကြောင့်မလို့အရင်ဆုံး thread object တစ်ခုဖန်တီးလိုက်မယ်နာမည်ကို thread လို့ပေးလိုက်မယ် thread တစ်ခုဖန်တီးမယ်ဆိုလို့ရှိရင် threading.thread function ကိုသုံးရတယ်ပြီးရင် bracket ထဲမှာဒီ thread ကိုလုတ်စေခြင်းနဲ့အလုပ်နဲ့ချိတ်ပေးရတယ်အဲ့လိုချိတ်ဖို့ thread function မှာ arguments တွေပါတယ်အဓိကသုံးရမယ့် arguments တွေက target ဒီမှာ optional ဆိုတာက target ကအခြေအနေပေါ်မူတည်ပြီးတော့မသုံးလဲရတယ်လို့ပြောတာဖြစ်တယ်ပြီးတော့ name ရှိတယ် arg ရှိတယ်အစပြင်ပေါ့နော်ဒါ arguments တွေရှိတယ်အခုဒီမှာ target ကိုသုံးမယ် target ကဒီ thread နဲ့ချိတ်မဲ့ function name ဖြစ်တယ်အခု child text ဆိုတဲ့ function နဲ့ချိတ်ပေးလိုက်မယ်အဲ့ဒီမှာတတိထားမှာ function ကိုခေါ်ရဲဆိုရင် bracket ပါတယ်အခုက thread နဲ့ function နဲ့ကိုချိတ်မှာမလို့ကျွန်တော် bracket ထည့်စရာမလိုဘူးဒါကတော့ thread object တစ်ခုဖန်တီးလိုက်တာဖြစ်တယ် object နာမည်ကတော့ thread okay ဒီ thread အလုပ်လုပ်ဖို့နောက်တစ်ကြောင်းကနေပြီးတော့ thread.start အခုလိုရေးပြရမယ်ဒါမှ thread ကအလုပ်လုပ်မှာဖြစ်တယ်
ပြီးရင်ထိတ်ဆုံးမှာကျွန်တော် print statement တစ်ကြောင်းရေးလိုက်မယ်ဒီမှာတော့ main thread start လို့ရေးလိုက်မယ်ပြီးအောက်ဆုံးမှာကျွန်တော်နောက်တစ်ကြောင်းရေးလိုက်မယ်ဒီမှာတော့ main thread end အဲ့တော့ခုနကကျွန်တော်ပြောခဲ့သလိုပဲဒီ program တစ်ခုလုံးကို main thread လို့ခေါ်တယ်ပြီးတော့သူထဲမှာပါတဲ့ဒါကို child thread လို့ခေါ်တယ်ဒီ child thread ချိန်ထားတာက child text ဒါကြောင့်ဒီ thread ကဒီ function ကိုအလုပ်လုပ်မှာဖြစ်တယ် Okay လက်ရှိအချိန်ကိုကျွန်တော် run ကြည့်လိုက်မယ် right click နဲ့ပြီးတော့ကျွန်တော် run လိုက်မယ် output တွေထွက်လာပြီဒီ project window လေးကိုကျွန်တော် minimize လုပ်လိုက်မယ်ဒါလေးနည်းနည်းပြင်လိုက်မယ်ဒီမှာထွက်လာတဲ့ output မှာ main thread အလုပ်လုပ်ပြီးတော့မှ child thread အလုပ်လုပ်တာကိုအခုလိုကျွန်တော်တွေ့ရမယ် main thread ကဒါကို output လုပ်တယ်ပြီးတော့အောက်ဆုံးကဒီ statement ကို output ထုတ်တယ်ပြီးတော့မှဒီ child thread ကိုအလုပ်လုပ်တယ်တကယ်တော့အခုလို thread တွေခွဲပြီးတော့အလုပ်လုပ်တယ်ဆိုလို့ရှိရင်ထွက်လာမယ့် output ကအမြဲတမ်းပဲအခုလိုထွက်လာမှာမဟုတ်ဘူးဟုတ်မဟုတ်ကျွန်တော်ကြည့်အောင်နောက်ကျရင်ကျွန်တော် run ကြည့်လိုက်မယ်ထွက်လာမယ့် output ကိုကျွန်တော်ကြည့်လိုက်မယ်ဒီတစ်ခေါက်တော့ main thread စပြီးတာနဲ့ child thread ကအလုပ်လုပ်တယ်ပြီးတော့ child thread မပြီးသေးခင်မှာပဲ main thread ပြီးသွားတယ်ပြီးတော့မှ child thread ပြီးသွားတာတွေ့ရမယ်နောက်ကျရင်ကျွန်တော် run ကြည့်လိုက်မယ်ဒီတစ်ခေါက်လည်းအရင် output နဲ့မတူတဲ့ output ထွက်လာတာတွေ့ရမယ် main thread စတယ် child thread စတယ် child thread ပြီးသွားတယ် main thread ပြီးတယ်နောက်ကျရင် run ကြည့်လိုက်မယ်ဒါကတော့ပထမဆုံးချိန်နဲ့ output ကတူတာကိုကျွန်တော်တွေ့ရမယ်ထပ် run ကြည့်လိုက်မယ်နောက်တစ်ခေါက် run ကြည့်မယ်နောက်တစ်ခေါက်ထပ် run ကြည့်လိုက်မယ်စသဖြင့်အခုလိုမျိုး thread ကိုသုံးပြီးတော့ CPU ရဲ့ core တွေကိုအလုပ်တွေခွဲပြီးတော့လုပ်ခိုင်းတဲ့အခါမှာဒီချိန်နဲ့ချိန် output မတူတာကိုကျွန်တော်တွေ့ရမယ်ဒါပေမဲ့ core တွေခွဲလုပ်တာဖြစ်တဲ့အတွက် process မှာတော့မြန်လာလိမ့်မယ်အကယ် output တွေကိုသတ်မှတ်ထားတဲ့အစီအစဉ်တိုင်းဖြစ်ချင်တယ်ဆိုလို့ရှိရင် child thread တွေကိုထိန်းချုပ်လို့ရတယ်ဥပမာ child thread ပြီးမှ main thread ကိုပြီးစေချင်တယ်ဆိုပါစို့အဲ့တော့ child ကိုပြီးအောင်လုပ်ခိုင်းစေချင်တယ်ဆိုရင် thread မှာ join ဆိုတဲ့ function ကိုသုံးပေးရတယ် thread.join ဒါဆိုရင် main thread စတာနဲ့ child thread အလုပ်လုပ်မယ် child ပြီးအောင်စောင့်မယ်ပြီးတော့မှ main thread ကိုဆက်အလုပ်လုပ်ခိုင်းတာဖြစ်တယ် Okay run ကြည့်လိုက်မယ် output က main thread စတယ် child thread အလုပ်လုပ်တယ် child thread ပြီးတာနဲ့ main thread ပြီးသွားတယ်ဘယ်ချိန်မဲ့ run ဒီ output ပဲကျွန်တော်ထွက်လာမှာဖြစ်တယ်ဘာလို့လဲဆိုတော့ဒီ child မှာ join သုံးထားလို့ဖြစ်တယ်ဒါကြောင့်မလို့ child thread ပြီးမှ main thread ကအလုပ်လုပ်မှာ main thread ပြီးတော့မှာဖြစ်တယ် Okay ကျွန်တော်အခုဒီ join ကို block လုပ်လိုက်မယ်block လုပ်တယ်ဆိုတော့ဒီ statement ကိုမဖြတ်ချင်ဘူးဒါပေမဲ့ run တဲ့အခါမှာအလုပ်မလုပ်စေချင်ဘူးဆိုရင် block လုပ်ထားလို့ရတယ် block လုပ်ချင်တယ်ဆိုရင် statement အစမှာ hash ကိုထည့်ပေးရတယ်ဒါဆိုရင်တော့ဒီ statement အလုပ်လုပ်မှာမဟုတ်တော့ဘူးအဲ့မှာ hash ကိုနောက်တစ်မျိုးသုံးလို့ရတာကနောက်ပိုင်းမှာ code တွေပြန်ကြည့်တဲ့အခါမှာမှတ်မိဖို့ comment တွေရေးခြင်းတယ်ဆိုလို့ရှိရင်လည်း hash နဲ့စပြီးတော့ရေးလို့ရတယ် Okay thread တွေကို code ထဲမှာထိန်းချုပ်တဲ့အခါမှာ join ပြင်နောက်ထပ်ဘာသုံးလို့ရလဲဆို sleep ဆိုတာလည်းသုံးလို့ရတယ်အစာပိုင်းမှာဥပမာပေးခဲ့တယ်လို့ပဲစားတာကိုခဏနားပြီးတော့မှဖုန်းကြည့်တာမျိုးကိုပြောတာဖြစ်တယ် sleep ကိုသုံးမယ်ဆိုရင် time module ကို import လုပ်ပေးရမယ်ဒါကြောင့်မလို့ဒီ import statement အောက်မှာ import time ဆိုပြီးတော့ import လုပ်လိုက်မယ်ပြီးရင် sleep ဘယ်ချိန်မှာလုပ်ချင်တာလဲဘယ်နေရာမှာလုပ်ချင်လာလဲဆိုတော့ကျွန်တော်တို့ရေးပြရမယ် Okay ဥပမာဒီ statement နဲ့ကြောင်းအောင်မှာ sleep လုပ်ချင်တယ်ဆိုပါစို့ time.sleep ဒီ sleep ထဲမှာ second ထည့်ပေးရတယ်ဥပမာ1 second ထည့်လိုက်မယ်ပြီးရင် run ကြည့်လိုက်မယ်ဒါဆိုရင် output က main thread လုပ်တယ်ပြီးတော့ child thread လုပ်တယ် child thread လုပ်ပြီးတော့1 second sleep လုပ်ထားတယ်နောက်ချိန် run ကြည့်လိုက်မယ်နောက်ထပ် run ကြည့်လိုက်မယ် Okay output ကတော့မပြောင်းဘူးsleep ကိုပိုတိတာအောင်ကျွန်တော်ဒီ sleep ကို block ပြီးတော့ main thread ကို sleep လုပ်ကြည့်လိုက်မယ်ဒီနေရာမှာ time.sleep ကို1 second လုပ်ကြည့်မယ် run ကြည့်လိုက်မယ်ဒါဆိုရင် output က main thread မပြီးခင်ခဏလေးရပ်သွားတာကျွန်တော်တွေ့ရမယ်ပြီးတော့မှ main thread ပြီးသွားတာတွေ့ရမယ်ဒီ output တွေကိုကျွန်တော် clear လုပ်လိုက်မယ်ပြန် run ကြည့်လိုက်မယ် output ကိုကျွန်တော်သေချာကြည့်ကြည့်မယ်ဒီ output အတွက်အရင်ဆုံး main thread ကိုအလုပ်လုပ်တယ်ပြီးတော့ child thread အလုပ်လုပ်တယ်ဘာလို့လဲဆိုတော့ main thread ကိုဒီမှာ sleep လုပ်ထားလို့ဖြစ်တယ်ဒါကြောင့် child thread ရဲ့ output တွေထွက်လာတယ်ပြီးတော့မှ main thread က1 second ပြည့်သွားတော့ main thread end ဖြစ်သွားတယ်ဒီ main thread က sleep ကို block လုပ်လိုက်မယ်ပြီးတော့
child thread ထဲကဒီ sleep ကိုဒီနှစ်ကြောင်းကြားထဲမှာထည့်လိုက်မယ်ပြင် run ကြည့်လိုက်မယ်ဒါဆိုရင် output က main thread စတယ်ပြီးတော့ child thread စပြီးတာနဲ့ sleep ဖြစ်သွားတယ် main thread end ဖြစ်သွားတယ်နောက်တော့မှ child thread end ဖြစ်သွားတယ်နောက်ချိန် run ကြည့်လိုက်မယ်ဒီကတော့ output ကမတူတော့ main thread ပြီးမှ child thread စတယ်ခဏ sleep ဖြစ်တယ် child thread ပြီးသွားတယ်ပြန် run ကြည့်မယ်ထပ် run ကြည့်လိုက်မယ် run ကြည့်မယ် output ကတူတယ် run ကြည့်လိုက်အောင်မယ်โอเคဒီတခါဆိုရင် output ကမတူတော့ဘူးပထမဆုံးချိန် run တော့က output အတိုင်းထွက်လာတယ်โอเคနောက်တစ်ခုက child thread နဲ့ချိန်ထားတဲ့ function မှာ parameter တွေပါတယ်ဆိုပါစို့ဒီ function မှာbracket ထဲမှာ parameter တစ်ခုထည့်လိုက်မယ်ဥပမာ text no ပြီးတော့ဒီ parameter ကို print statement ထဲမှာကျွန်တော်ထည့်ပြီးတော့ output ထုတ်လိုက်မယ် comma text no အောက်က statement မှာလည်း comma text no အခုလို function မှာ parameter ပါနေ function နဲ့ချိတ်သုံးထားတဲ့ thread မှာလည်း parameter ထည့်ပေးရမယ်ဒါကြောင့်မလို့ဒီချိတ်ထားတဲ့ function name ရဲ့နောက်မှာ comma ဆိုပြီးတော့ arg ဆိုတဲ့ argument ကိုကျွန်တော်သုံးရမယ်ဒါကြောင့်မလို့ arg equal ပြီးတော့ bracket ပြီးရင် function မှာသုံးမဲ့ parameter အတွက် value တစ်ခုဥပမာ1လို့ထည့်လိုက်မယ်ပြီးရင် comma အခုလိုမျိုးကျွန်တော်ရေးပေးရတယ် comma မပါဘူးဆိုရင် error ဖြစ်မယ်အကယ် comma မသုံးချင်ဘူးဆိုလို့ရှိရင် list ပုံစံမျိုးအခုလို box bracket နဲ့ရေးလို့ရတယ်ဒါဆိုရင်တော့ comma မလိုတော့ဘူး u bracket ဆိုရင်တော့ comma ထည့်ပေးရတယ်အကယ် function က parameter နှစ်ခုပါတယ်ဆိုပါစို့ဥပမာဆိုရင် function မှာ c လို့နောက်ထပ် parameter တစ်ခုထည့်ပေးလိုက်မယ်ဒါဆိုရင်သူတို့မှာလည်း comma နောက်မှာ parameter value ထည့်ပေးရမယ်အခုလိုမျိုးထည့်လိုက်မယ်ဒါပေမဲ့ comma နောက်တစ်ခုတော့မလိုတော့ဘူးပေါ့နော် okay အခု function မှာ parameter တစ်ခုပဲထားလိုက်မယ်ပြန်ဖြတ်လိုက်မယ်ပြီးရင်နောက်ထပ် thread object တစ်ခုထည့်ကြည့်လိုက်မယ်အဲ့တော့ဒီ thread ကို thread 1လို့ပြောင်းလိုက်မယ်နောက်ထပ်ဒီအောက်မှာ thread 2ဆိုပြီးတော့ thread object တစ်ခုထည့်လိုက်မယ်ကုတ်ကတော့အပေါ်ကကုတ်အတိုင်းပဲဒါပေမဲ့ဒီ args မှာတော့ဒီ thread အတွက်2လို့ပေးလိုက်မယ်ပြီးရင်အောက်မှာ thread start okay ဒါဆိုရင် thread နှစ်ခုဖြစ်သွားပြီ thread နှစ်ခုစလုံးက function တစ်ခုတည်းကိုချိတ်ထားတယ်ဒါပေမဲ့ thread ကတော့နှစ်ခုအလုပ်လုပ်မှာဖြစ်တယ် sleep ကိုတော့ဒီတိုင်းပဲထားလိုက်မယ် run ကြည့်လိုက်မယ်ဒီက output က main thread စတယ် child 1 thread စတယ် main thread and child 2 thread ကတိတ်မကွာဘူးလုပ်တယ်ရှေ့က2က child thread 2ကကျန်တာကတော့အောက်မှာ main thread and အခုလို output ထွက်လာတယ်ပြီးတော့ child နှစ်ခုစလုံး and ဖြစ်သွားတယ်နောက်ချိန် run ကြည့်လိုက်မယ် output ကအတူတူပဲထပ် run ကြည့်မယ်ဒီတကတော့ main thread ကအရင်လှုပ်သွားတယ်ပြီးတော့မှ child 2 step ဖြစ်တယ်နောက်တစ်ခါ run ကြည့်မယ်ဒီတက main step တခါတည်း child နေလဲ step ဖြစ်တယ်ပြီးတော့ main thread and နောက်မှာ child နှစ်ခု end ဖြစ်သွားတယ်run တဲ့အချိန်နဲ့ output တွေကတူမှာမဟုတ်ဘူး child တွေပြီးမှ main thread ကိုပြီးကျင်တယ်ဆိုလို့ရှိရင်တော့ခဏရေးထားတဲ့ code ကိုကျွန်တော်ပြန်သုံးလိုက်မယ် thread 1 join နောက်ကြောင်းက thread 2 join ဒါဆိုရင်တော့ဘယ်ချိန်ပဲ run child thread တွေပြီးမှ main thread ပြီးမှဖြစ်တယ် run ကြည့်လိုက်မယ် okay ဒါကတော့ Python ရဲ့ threading ကိုဘယ်လိုအသုံးပြုရလဲဆိုတာပဲဖြစ်တယ်အားလုံးကိုကျေးဇူးတင်ပါတယ်